ဘာဝပြောပြီးတဲ့ခါမှာနောက်တခါဘာလူလဲဆိုတော့အเจ้าရာစက်နောက်ကြတော့ဇာဝတိဖတ်ကြည့်အเจ้าရာအเจ้าတပြီတော့ဆွေးနွေးတယ်ဘာဖြစ်လို့အเจ้าရာအเจ้าဆွေးနွေးရတာလဲဇဂပြေရေးတဲ့ခါမှာစာရေးတဲ့ခါပထမဆုံးလူအချက်ကရေးတဲ့အเจ้าရာရှိဟုတ်တယ်မလားဦးဇင်းတို့စဉ်းစားကြည့်ငါဘာရေးမယ်ဆိုတဲ့အကြောင်းအရာမရှိဘဲနဲ့စာရေးလို့မရဘူး။ဥစဉ်ပါအကြောင်းရေးမှလည်းတန်းလေးတဝင်းအကြောင်းရေးမှ။ဇပွဲကုန်အကြောင်းရေးမှ။နိုင်ငံတော်ပြည်ရည်သာသနာတက်ကူအကြောင်းရေးမှ။အိမ်ရမေတော်ကြီးအကြောင်းရေးမှ။ရေးစရာအကြောင်းအရာရှိတယ်။ဟမ်။အဲ့တော့အကြောင်းအရာမရှိဘဲနဲ့စာရေးလို့မရ။အဲ့တော့ဇဂရီအကြောင်းဆွေးနွေးတဲ့အခါမှာအရင်ဆုံးအကြောင်းအရာရေးပါ။ပညာရှင်တွေကပြောကြပါတယ်။စာရေးတဲ့အခါမှာအဆင်းနဲ့ဆင်းရှိတယ်တဲ့။နော်။ဘာကိုရေးတယ်။ဘာကိုရေးတယ်။နောက်တကဘယ်လိုရေးတယ်။ဓမ္မသားစရာကောင်းမှာ။စာရေးရင်ဘာကိုရေးလဲဘယ်လိုရေးတယ်လဲ။ဒီစဉ်းစဉ်းရှိ။နော်။အင်္ဂလိပ်စကားလေးညှက်ပြောရင်ဘာကိုရေးလဲဆိုတာ what ပေါ့။ဘယ်လိုရေးလဲဆိုတာ how ပေါ့။နော်။What do you write? How you write? ဘာကိုရေးလဲပဲလို့ဘာကိုရေးလဲဆိုတဲ့အဲ့ဒီဘာဆိုတာဘာနဲ့ဆိုင်အကြောင်းအရာနဲ့ဆိုင်တယ်ဘာအကြောင်းအရာရေးတာအကြောင်းအရာအကြောင်းအရာဘယ်လိုဆိုတာကတော့ရေးပုံသားပုံနဲ့ဆိုင်တယ်ဘယ်လိုရေးလဲအပြားနဲ့ရေးလားသကပြင်းနဲ့ရေးလားသကပြင်းနဲ့ရေးတဲ့အခါမှာဘယ်လိုဝက်ကြတွေသုံးမလဲဟမ်အဲ့တော့စာရေးတဲ့အခါမှာကိုယ်စင်းလေစာရေးတဲ့လူတွေဒီစာဥကစာရေးတဲ့လူတယောက်ကရှိတော့မှနေကြည့်ပြီးတော့နေလာထားတဲ့စာဥအကြောင်းအရာတခုကိုစာရေးတဲ့အခါမှာဘာကိုရေးတယ်ဘယ်လိုရေးတယ်ဆိုတဲ့အဆင့်အဆင့်ရှိတယ်ဒီဘာကိုရေးတယ်ဆိုတဲ့အဆင့်ကိုမဖြတ်တမ်းမင်းနဲ့ဒီအဆင့်ကိုမရောက်နိုင်ဘာကိုရေးတယ်ဆိုတာစဉ်းစားမရဘဲနဲ့ဥပ္ပံလျှောက်ရင်ပေါက်တက်ကြရတယ်ဖြစ်မှာပေါ့နော်ဒါဒီအကြောင်းအရာရဲ့ရေးပါပုံကိုပြောတာဘာကိုရေးတယ်လဲဘယ်အကြောင်းအရာကိုရေးတာနော်အဲ့တော့ရေးကျင်တဲ့အကြောင်းအရာကိုကိုယ်စိတ်ထဲမှာတည်တည်ကိုယ်ကိုရှိအောင်ပြောရဒီထဲမှာပညာရှင်တွေကပြောထားတယ်အကြောင်းအရာဆိုတာဘာလဲစัจ java လာကြီးတစ်ခုလုံးမှာရှိတာရေးစရာအကြောင်းအရာကြီးပဲဘယ်အကြောင်းအရာဖြစ်ဖြစ်မလို့ကမ္ဘာလောကကြီးတစ်ခုလုံးကကိုမြင်တာကြားတာတွေ့တာသိတာတွေအကုန်လုံးအကြောင်းအရာနော်အကြောင်းအရာဆိုတော့ဇပွဲကုန်ပုံမှာတင်ရှိတာမဟုတ်ဘူးကိုယ်ဇဝဲကုန်လေးစာတိုင်ရင်းဦးနဲ့အကြောင်းအရာမရောက်ပါဝန်ကြီးကိုကြည့်ရအောင်ဟမ်အဲ့တော့အကြောင်းအရာကိုပညာရှင်တွေမျိုးမျိုးဖွင့်ဆိုပါတယ်ဒါဦးစင်းတို့လည်းကြားဘူးမှာပဲသို့တော့မှတ်သားစရာကောင်းတယ်နော်အကြောင်းအရာဆိုတာဘာလဲအကြောင်းအရာဆိုတာဘာလဲအကြောင်းအရာဆိုတာဟာတချို့ပညာရှင်တွေကအာယုံ၅ပါးအတွေ့အကြုံပြောကြအာယုံ၅ပါးအတွေ့အကြုံအယုံ၆ပါးအတွေ့အကြုံလည်းပြောရင်ရပါတယ်။ဒါပညာရှင်တွေပြောကြ။အယုံ၅ပါးအတွေ့အကြုံပေါ့။မြင်တာကြားတာအနဲ့ရတာနော်အရတာရှိတာထိတာတွေ့တာပေါ့။အဲ့ဒါတွေတွေ့ပြီးတော့စိတ်ထဲမှာတွေ့တာကျန်တာပါတဲ့အယုံ၆ပါးပေါ့။နော်။ဒါဦးဇင်းတို့သိပြီးသား။အဲ့ဒီအတွေ့အကြုံကြီးရတာပဲမဟုတ်ဘူးလားစဉ်းစားကြည့်။ကိုမြင်တာကိုကြားတာကိုနှာခေါင်းထဲအနဲ့ရခဲ့တာရှားနဲ့ထိတွေ့ပြီးရတာခံစားရတာကိုနဲ့ထိတွေ့တာနော်အဲ့တော့အဲ့ဒီအာယုံ၅ပါးပေါ့အဲ့ဒီအာယုံ၅ပါးရတဲ့ဇကုသောတာဂာဏဇီဝကာယမနာပေါ့နော်အဲ့ဒီကနေရတဲ့အတွေ့အကြုံကြီးစာရေးစရာအကြောင်းရပြီနော်ဟိုဒသနာပညာရှင်တွေပြောတဲ့စကားလေးလည်းမှတ်သားဖို့တော့ကောင်းတယ်။စာရေးတယ်ဆိုတာကိုယ့်ဘဝဉာဏ်ကတွေ့ကြုံလာတဲ့အသိအမြင်တွေကိုရေးတာ။နော်။ကိုယ့်ဘဝဉာဏ်ကကိုယ်ဘာတွေမြင်နေ။နော်။ဘာတွေကြားတယ်။နော်။အဲ့ဒါတွေကိုရေးတာဆိုတော့ရတနာပညာရှင်တွေပြောတဲ့အဲမှာ
အတိသုံးမျိုးရှိတယ်လို့ပြောကြပါဒါအတွေ့တော်တို့ဦးဇင်းတို့စဉ်းစားကြည့်တွေ့ကြုံသည်နော်တွေ့ကြုံသည်တဲ့ဆင်ញင်သည်တဲ့ကုကားသည်ဒါသူတို့ကတမျိုးပြောတာနောက်ဆုံးဦးဇင်းတို့သိတဲ့အကြောင်းအရာတွေရေးတာပဲဝတ္ထုပဲရေးကြပါပဲရေးစာပေကျမ်းငယ်ပဲရေးဒီအတိသုံးမျိုးနဲ့ရေးတာလို့ဒသမပညာရှင်တွေပြောတာလေမှတ်သားစရာအထွတ်အထူးကတော့ကိုယ်အတွေ့အကြုံကနေသိလာတဲ့အသည့်အတွေ့အကြုံဆိုတာဘောအာယုံ၅ပါးအသည့်ငနေကြတယ်နှံ့ရတယ်ခရတာကြည့်တယ်ကိုယ်နဲ့ဓိဋ္ဌိနော်အဲ့ဒီအသည့်တွေကမူတည်ပြီးတော့စိတ်ထဲမှာအဲ့ဒီအသည့်တွေကိုမြင်လာကြတာခံစအနှံ့ရတာအရသာရှိတာတွေရေးတာတော့အတွေ့အကြုံအဲ့ဒီအသည့်မျိုးနဲ့ရေးတာပါအဲ့ဒါတွေကိုအခြေခံပြီးတော့ကိုယ်စိတ်ထဲမှာနောက်ဆုံးစင်ကြီးရတာစင်ញံလုံးနဲ့တွေးမိကြံနေတွေးတဲ့ကြံနေအသည့်စင်ញံသည်နော်ဒီလိုဟာလူတွေပတ်ဝန်းကျင်မှာယက်တည်နေကိုယ့်တယောက်တည်းယက်တည်နေလို့လည်းမဟုတ်ပဲပတ်ဝန်းကျင်များနဲ့ ठी တွေ့တဲ့အခါမှာအဲ့ဒီအသည့်တွေကကိုယ်စီလာတယ်ဒါကြောင့်ကိုယ်လောကထဲမှာယက်တည်ကိုယ်တွေ့ကြုံရသိတဲ့အသည့်တွေနဲ့လောကမှာယက်တည်ကိုမြင်လာကြတာဟုတ်လားစတဲ့အတွေ့အကြုံနော်အဲ့ဒါတွေကိုမူတည်ပြီးတော့ကိုယ်စိတ်ထဲမှာဆင်ញင်နေ။အော်ဒါကောင်းတာပဲဒါဆိုးတာပဲ။ဒါနော်မနှစ်သက်စရာပဲဒါမတရားတဲ့ကိစ္စပဲ။နော်ဒါကတော့အများအကျိုးတွေဘူးတဲ့ကိစ္စပဲဆင်ញင်နေ။အဲ့တော့ကိုကားသည့်ဆိုတာလေ။ပြီးတော့အာယုံ၆ပါးအာယုံ၅ပါးနဲ့မလုံတော့ဘူး။သူများစီကတဆင့်ယူသွားတယ်ကိုကား။မနေ့မိုးလေးတင်းစာဖတ်လိုက်တဲ့ကိုကားသည့်ကလာပြီ။အမေရိကန်မှာဗားတွေပြည့်နေတယ်ပြီးတော့ရောက်ဘူးတာမှမဟုတ်ဘူး။ဟုတ်တယ်ဒင်းသာကိုကားပြီးတော့ခဏအမေရိကန်မှာဗားတွေဖြစ်နေတယ်ရုရှားမှာဂျပန်မှာငြင်းရင်လှုပ်လို့ကိုကားပြီးတည်တယ်ဒါတာမန်ပြီးတော့ဒင်းသာဖတ်လိုက်ရင်ဂျပန်မှာငြင်းရင်လှုပ်လို့ယူဘလောက်တည်တယ်ဆိုတော့ဒါကိုကားပြီးတည်တယ်ဒါတဲ့ပို့ပြီးတော့တစင်းစင်းကျပြန့်သွားရင်ဦးစင်းနဲ့ဖတ်နေတဲ့စာပေကျမ်းဂန်ဒီတွေကသိစရာချက်လိုက်တယ်ကိုကားတစင်းကိုကားပြီးတော့တည်ရအပြောဆိုရင်မကဘူးနားထောင်ကြည့်ပြီးတော့ TV ကနေလာတဲ့နော်တရင်နေဟာရုပ်ရှင်နေတချင်းနေပါရညာတွေကိုနားတဲ့ဝင်လာပြီးတော့ကြားတဲ့အကြအိမ်ဝန်နေကိုကစာဖတ်ပြီးတော့ရတဲ့ကိုကအဲ့လိုအသည့်တွေကနေပြီးတော့နော်ကိုအတွေ့အကြုံရသိတဲ့အသည့်တွေစင်ញင်တဲ့အသည့်တွေကိုကတဲ့အသည့်တွေအဲ့ဒါတွေအခြေခံပြီးတော့နောက်ဆုံးစာရေးရတာပဲအဲ့တော့အကြောင်းအရာကိုပြောရင်အကြောင်းအရာဆိုတော့ရေပုံရအဖြစ်အင်မတန်ကျေပွန်းပါတယ်နော်အခုပြောတဲ့အာယုံ၅ပါးအသည့်အာယုံ၆ပါးအသည့်အာယုံ၅ပါးအတွေ့အကြုံအာယုံ၆ပါးအတွေ့အကြုံနော်အခုတမျိုးတစ်နည်းပြောရင်အခုပြောတဲ့တွေ့ကြုံသည်စင်ញင်သည်ကိုးကားသည်ဒါတွေအကြောင်းအရာနဲ့ကုံဆိုင်နေကြီးပါပဲအဲ့ဒီအကြောင်းအရာတွေကိုနော်စာရေးစရာအချက်အလက်အဖြစ်အသုံးပြုကြဦးစင်းတို့ဒီထက်စာရေးနေလူတွေရှိမှာပေါ့ကြပြရေးတယ်ဝတ္ထုရေးတယ်ဆောင်းမရေးတယ်ရတဲ့အကြောင်းအရာပဲလူရတယ်ဒီနည်းနဲ့ပဲရဒါသိမိသားတွေပဲဒါတော့ပညာရအနေနဲ့လေ့လာကြည့်တဲ့အခါမှာတတိယရလာတဲ့အကြောင်းအရာဒီနော်ကိုယ်ပိုင်ဝဉာဏ်နေကိုယ်အာယုံ၅ပါးအာယုံ၆ပါးရိုက်ခတ်လာပြီးတော့ကိုယ်သိမြင်တဲ့အကြောင်းအရာတွေဖြစ်တယ်ဆိုတဲ့အချက်ကဒါအကြောင်းအရာရဲ့ရေးပါတဲ့အခန်းနဲ့နာနာအနေနဲ့ပြီးတော့ပြောတဲ့သဘောဖြစ်ပါအဲ့တော့စာရေးတဲ့နေရာမှာသေကလေးရေးတော့မယ်ဆိုရင်ရေးစရာအကြောင်းအရာရှိရအကြောင်းအရာရှိရင်ကိုကိစ္စတဝက်ပြီးပြီလို့ကြိုးပါပြောကြအကြောင်းအရာခိုင်မမှရှိဘူးအဲ့တော့အကြောင်းအရာသိပြီးရင်နောက်ဘာလူလဲဆိုတော့ရည်ရွယ်ချက်ရည်ရွယ်ချက်ဒါသေကလေးလေ့လာတဲ့အဆင့်နေပါဟုတ်ပြီဒါစာရေးတဲ့လူတယောက်ကရှိတော့ကလေ့လာဦးစင်းကရေးစရာအကြောင်းအရာတော့ရှိဟုတ်ပြီအဲ့ဒီအကြောင်းအရာကိုဘယ်လိုရည်ရွယ်ချက်နဲ့ရေးတာလဲဘယ်လိုရည်ရွယ်ချက်နဲ့ရေးစာရေးတဲ့လူတိုင်းဟာနော်စာရေးတယ်ဆိုတာဖတ်ဖို့ရေးတာပဲဒါတော့ဆရာပြောမှလားသိတာပေါ့ဖတ်ဖို့ရေးတာဘယ်လိုဖတ်ဖို့လဲညာတော့အဖြစ်တော့ကိုမဟုတ်တဲ့တခြားလူတွေဖတ်ဖို့အနည်းဆုံးနှစ်ယောက်ဖတ်ဖို့ကိုကတယောက်ကိုသိစေချင်လို့ဖတ်သူများဖတ်အောင်ရေးတယောက်ကပရိသတ်အများကြီးဖတ်ဖို့လည်းရေးတယ်နော်အနည်းဆုံးတော့ကိုဟာကိုပြန်ဖတ်တယ်ကိုဖတ်တဲ့လူလည်းဖြစ်တယ်ဖတ်ဖို့ရေးဖတ်ဖို့ရေးတဲ့အခါကျတော့အဲ့ဒီဖတ်တဲ့လူတွေပေါ်မှာထားတဲ့ရွယ်ချက်
စာရေးပြီဆိုရင်ဝိထုရေးတဲ့လူကဝိထုသူ့ပရိသတ်အတွက်ရေးတယ်ဆောင်းကားကသူ့ပရိသတ်အတွက်ရေးတယ်အဲ့ဒီပရိသတ်ဘုံမှာရေးတဲ့လူကထားတဲ့ရည်ရွယ်ချက်ဘာတွေရှိသလဲပညာရှင်တွေပြောကြပါစာရေးတဲ့နေရာမှာအခြေခံအပြည့်ရည်ရွယ်ချက်နှစ်မျိုးရှိနှစ်မျိုးရှိနံပါတ်1ကအသိဉာဏ်ရည်ရွယ်ချက်ဒါဝဟရာလေးတော့ပါအသိဉာဏ်ရည်ရွယ်ချက်ကိုသိတာကိုသူများသိအောင်ရေးတာပြီးတော့သကရေသဘောတရားစာကိုဖတ်တယ်ဥစဉ်တော့ဖတ်တယ်ဩသကရေသဘောတရားစာဒါတွေပဲဥစဉ်တော့သိဇန်နိဘက်တော်တွေ950ဇန်နိဘက်တော်တွေရေးထားတဲ့စာကိုရေးတဲ့ပုဂ္ဂိုလ်ကရေးတယ်ဥစဉ်တော့ဖတ်တယ်ဩဒီလိုအသိမြင်ပေးတာပဲကွန်ပျူတာအကြောင်းရေးထားတဲ့ကွန်ပျူတာစာစီစာရိုက်နည်းအကြောင်းရေးထားတယ်နော်အင်တာနက်အကြောင်းရေးထားတယ်အဲ့ဒီဇာတိဥစဉ်တို့ဖတ်တယ်ဩကွန်ပျူတာတို့အင်တာနက်တို့ဒီလိုလုပ်တာပဲရေးတဲ့လူကသူသိထားတဲ့အကြောင်းရောဝီမျသူသိတယ်လို့သူများလည်းသိစေခြင်းတဲ့အတွက်အသိပေးတယ်ဟုတ်တယ်မဟုတ်အဲ့တော့အဲ့လိုရည်ရွယ်ချက်နဲ့ရေးတဲ့ဇာတိကိုအသိပေးရည်ရွယ်ချက်ခေါ်တယ်နောက်တစ်ခုကတော့ဓာတ်ရည်နည်းနည်းပုံပြီးတိမ်မွေ့အသိပေးတာမဟုတ်ဘူးရည်တဲ့လူကသူ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ခံစားမှုစေတနာပေါ့သူ့စိတ်ထဲမှာတနာစရာကောင်းတဲ့အကြောင်းဖြစ်ရကလေးတစ်ခုစိတ်ထဲမှာတနာထွားလို့သူကပြန်ပြောပြနားထောင်တဲ့လူတွေပါလိုက်ပြီးတနာထွားသူကကြောက်စရာကောင်းတဲ့အကြောင်းအရာကိုပြန်ပြောပြတယ်နားထောင်တဲ့လူတွေကြောက်သွားဟင်အဲ့ဒီလိုကိုယ်စိတ်ထဲမှာဖြစ်လာတဲ့ခံစားမှုကိုယ်လိုပဲသူများခံစားအောင်ဝေမျှဟင်ဝိတ္ထုတွေဖတ်ရင်သိလာတာပေါ့နော်ဝိတ္ထုထဲမှာပါတဲ့ချစ်စရာတနာစရာမုန်းစရာယွန်းစရာတဲ့ကြွအာရစရာနော်ရေးတဲ့လူကချစ်စရာကောင်းတဲ့အကြောင်းရေးလို့ဖတ်တဲ့လူကစိတ်ထဲချစ်သွားတယ်အာကြစရာကောင်းတဲ့အကြောင်းရေးလို့အာကြသွားတယ်အဲ့ဒီလိုရည်ရွယ်ချက်နဲ့ရေးတဲ့စာကိုတော့စေတနာရည်ရွယ်ချက်လို့သုံးရပါတယ်စေတနာရည်ရွယ်ချက်။အကြောင်းကလည်းဒီလိုပဲပြောကြ။အဲ့စာရေးတဲ့နေရာမှာအခြေခံအပြည့်ရည်ရွယ်ချက်နှစ်မျိုးရှိတယ်။အတိပေးရည်ရွယ်ချက်နဲ့စေတနာရည်ရွယ်ချက်။ကိုသိတာတွေကိုသူများသိအောင်ရေးတဲ့ရည်ရွယ်ချက်ဒီအတိပေးရည်ရွယ်ချက်။ကိုစိတ်ထဲမှာခံစားရတဲ့နှစ်သက်တရားမှုတွေခံစားမှုတွေသူများလည်းကိုလိုပဲနှစ်သက်အောင်ကြည့်ရင်ဒါစေနာရည်ရွယ်ချက်လို့ခေါ်တယ်။အဲ့တော့အသိဉာဏ်ရည်ရွယ်ချက်နဲ့ရေးတဲ့စာဒီပညာရှင်တွေကဘာပြောလဲဆိုတော့အုံနောက်ကိုသွားတယ်။အုံနောက်ကို။အုံနောက်တဲ့ကိုရောက်။ရေပုံရောက်။သိစရာမဆရာအချက်လက်တွေကိန်းကနန်းတွေကုနိတက်ကြတဲ့အုံနောက်တဲ့ရောက်။စေနာရည်ရွယ်ချက်နဲ့ရေးတဲ့စာကတော့နှလုံးသားကိုရောက်တယ်။ရင်ထဲမှာနှလုံးသားထဲမှာချစ်တယ်မုန်းနေတနာတယ်ခံစားအဲ့တော့အတိပေးရည်ရွယ်ချက်နဲ့ရေးတဲ့စာတွေထဲမှာဘာတွေပါလဲဆိုတော့အချက်လက်တွေပါတယ်အချက်လက်အချက်လက်ဆိုတာကတိတိကျကျတမ်းမှပြောဆိုလို့ရတဲ့နော်တိုင်းတာလို့ရတဲ့ရည်တွက်လို့ရတဲ့တိတိကျကျရှင်းပြလို့ရတဲ့အကြောင်းရတဲ့အချက်လက်ခင်ငန်းန်းတွေခုနှစ်ဒီတက်ကြစ်တွေနော်မြန်မာနိုင်ငံ1948ခုနှစ်ကလွတ်လပ်ရေးရတယ်လို့နော်စသည်ဖြင့်ပေါ့နော်နိုင်ငံတော်ပြည်ရည်ဒါနတဲ့ကသူတည်တော်နေပဲနည်းနည်းရှိပြီပဲနှစ်ခုနှစ်ကတည်တော်နေအချက်လက်စေနာရည်ရွယ်ချက်နဲ့ရေးတဲ့စာကြတော့နော်အဖြစ်အပျက်တွေများတယ်အဖြစ်အပျက်တွေအမှုများတွေဒါတွေကိုစေနာရည်ရွယ်ချက်နဲ့ရေးတယ်လူတွေရဲ့အဖြစ်အပျက်တနာစရာကောင်းတဲ့အဖြစ်ပြက်လူတယောက်ရဲ့အမှုရာအမှုရာသရကိုယ်နှစ်လုံးအမှုရာပေါ့ပြုတာပြုမူတာပြောဆိုတာနော်အဲ့တော့စာတစ်ပုဒ်မှာသိစရာမစရာအကြောင်းနဲ့အချက်လက်တွေအားလေးခဲနေအဲ့ဒီစာဒီအတိဝေးရွယ်ချက်နဲ့ရေးတဲ့စာအဲ့လိုမဟုတ်ဘဲနဲ့ဝိတ္ထုတွေလူအဖြစ်ပြက်ကလေးတွေဇာလန်းလေးတွေနော်အာ
လူအမှုရာအမျိုးမျိုးဒါတွေကိုရင်းရင်စေနာရွေးချက်နဲ့ရေးရစာကောအဲ့တော့အဲ့ဒီစာနဲ့မျိုးကိုပညာရှင်တွေနာမည်တက်ထားတာတခြားပုဂ္ဂိုလ်တွေလည်းသင်ကြားမှုကြဦးစင်းတို့သိပါတယ်နော်အသိပေးကြီးတွေရင်းနဲ့ရေးတဲ့စာကိုသုဒ္ဓစာပေလို့ခေါ်တယ်စေနာရွေးချက်နဲ့ရေးတဲ့စာကိုယတ္တစာပေလို့ခေါ်တယ်ဒီနေ့ခေတ်ဒီလိုနားလဲပါသုဒ္ဓစာပေနဲ့ယတ္တစာပေတကယ်ပြီမှာသုဒ္ဓစာပေလည်းရှိတယ်ယတ္တစာပေလည်းရှိတယ်နော်ဘယ်နဲ့လို့ကွန်ပျူတာစီနီးရိုင်းနီးတော့နော်အမိဒီမှာတရားတော်တို့ဒါတွေကသုဒ္ဓစာပေပြင်မှာပေါ့အဲ့လိုမှမဟုတ်ဘယ်နဲ့ဝိထုတွေကပြဿတ်တွေကယတ္တစာပေပြင်မှာပေါ့နော်အဲ့တော့ဒါစာဖတ်သူအတွက်ရည်ရွယ်တာပေါ့စာဖတ်သူမှာအသိပေးရည်ရွယ်ခြင်းနဲ့ရေးတဲ့စာနဲ့ရေးရင်သိစရာချက်လေးရတယ်ဇေနာရည်ရွယ်ခြင်းနဲ့ရေးရင်သိတဲ့မှာစိတ်ခံစားမှုနိုးကြလာတယ်ဒါအခြေခံပဲနော်သုဒ္ဓစာပေယတ္တစာပေနှမျိုးပဲပြီးတော့အเจ้าမှာစာသင်တော့ဒါတွေသင်ရတာပါပဲအဲ့တော့ကလေးတွေကိုဥမာပေးတယ်တခြားဝေးလန်လန်မကြည့်ပါနဲ့ကွာဒီကလေးတိုင်းပဲကြည့်ဒီကလေးတိုင်းအเจ้าတို့ပြောကြကလေးတိုင်းကကျွန်းသားနဲ့လှုပ်ထားတယ်ကျတော်လေးကျောင်းပါတယ်ထိုင်နေမြန်နဲ့နောက်မှီမှာကျိန်ပေါက်တွေထိုးထားတယ်နော်အလျားဘယ်လောက်နံဘယ်လောက်ရှိအဲ့ဒီကလေးတိုင်းကိုအခုသွားဝယ်လို့ရှိရင်တလုံးကိုတစ်တောင်းလောက်ပြရငါကလေးတိုင်းအเจ้าပြီးတော့ပြောတဲ့အချိန်မှာဘာတွေပါလဲကလေးတိုင်းနဲ့ပတ်သက်တဲ့အချက်အလက်တွေပါအတိုင်းဒါတို့အရွယ်စားတို့ဇေနုံတို့တန်ဖိုးတို့ပါဒီလိုမပြောဘဲနဲ့ပြောမယ်ကွာကလေးတွေကိုပြောတယ်ဒီကလေးတိုင်းဟာကျွန်တော်အဖေထိုင်နေကလေးတိုင်းအဖေကညံ့နေကြရင်အဲ့ဒီကလေးတိုင်းမှာထိုင်ပြီးတော့သတင်းစာလေးဖတ်ပြီးတော့ရင်းနှီးချမ်းလေးတောက်ပြီးတော့အေးဆေးနေတတ်တယ်အနားယူတတ်တယ်အခုတော့အဖေဆုံးသွားပါပြီ။အဲဒီကလေးတိုင်းလေးကျွန်တော်မြင်လိုက်တိုင်းအဖေကိုတရိယာပြီးတော့ဒီအဖေကိုလွမ်းပြီးတော့လွမ်းစရာလေးဖြစ်နေပါတယ်ပြန်ကလေးတိုင်းအကြောင်း။ဒါတော့ခုနပြောတာလည်းမတူတော့ဘူး။ဒီကလေးတိုင်းနဲ့ပတ်သက်တဲ့သူ့စိတ်ထဲဖြစ်နေတဲ့ဒုက္ခံစားမှု။သူ့အဖေနဲ့ပတ်သက်ပြီးခံစားမှု။အဲ့ဒါကို तू ကဝေမျှ။နော်။အဲ့တော့အချက်လက်တန်ဖိုးကိင္နာနိမပါတော့အလျာနာနိမပါပဲနိစိတ်ထဲခံစားမှုပေါ့ဒီလိုနည်းနဲ့သုဒ္ဓသဘောနဲ့ယတ္တသဘောကွဲပြားပါနော်တန်းဝင်လေးတစ်ဝင်းညင်းစီဝင်လေးအကြောင်းပြောမယ်ညင်းစီဝင်လေးဒီနည်းရဲလေးနော်ပွင့်ရက်ကစိမ့်အောင်လေးနည်းအချင်းက6လက်မှလောက်ရှိတယ်ပွင့်ဘတ်တို့ပွင့်ချက်တို့ပါတယ်နော်ဝတ်ဆံနည်းလည်းပါတယ်ဒီထဲမှာသွားဝယ်ရင်ဒီဝင်းကိုတထောင်ရောက်ပြရတယ်ပြီးစီဝယ်ရအောင်အဲ့လိုမျိုးပဲနဲ့မိမိရဲ့နှင်းစီဝင်လေးပဲနေမှာဟုတ်လားရင်းနှွယ်ပြီးတော့နေတယ်နှင်းစီဝင်လေးကိုခူးပြီးတော့ဒါလည်းဝင်ကောင်းဖျားရှိမှကတ်လိမ့်မယ်စိတ်ထဲမှာသရာတရားတူပါတယ်တောင်မင်းကလေးကောင်းပန်ပေးခြင်းလည်းပေးပေါ့နော်နှင်းစီဝင်ရအောင်ခုနပြောတဲ့လျား6လက်မှရှိတယ်လို့ဒီဝင်းတထောင်ပြရတာနဲ့မတူတော့ပို့ပြီးတော့ထင်ရှားတာတခုပြောရင်တပည့်တော်တို့ရှင်ရုံစီရော်ကြီးပေါ့ရှင်ရုံစီရော်ကြီးတမိုင်းဖတ်ကြည့်ရှင်ရုံစီရော်ကြီးဒီခေတ်ဆက်ဆက်တည်ခဲ့တာအခုမြင့်396ပြည့်ရှိတယ်နောက်ဆုံးဘုံပညာမှာရှင်စောဘုပြေခဲ့လို့ဒီချိန်နေရောက်တယ်တဘုဒ္ဓပလိကဇန်တော်ယူတဲ့ကိစ္စအစပြီးရုံစီကြောင်းဆိုရွှေရုံတမိုင်းကြောင်းပြောဦးဇင်းတို့ဗာရဒီထက်ရွှေရုံစီနဲ့ပတ်သက်တဲ့တည်တဲ့တမိုင်းကြောင်းချက်လက်ပြီးရဒီလိုမပြောဘဲနဲ့ပြီးတော့ဆရာမြမသာဗမကဆရာကြီးဦးမောင်ကြီးဆိုတာရှိတယ်ဒီထဲမှာလည်းပါပါတယ်ဆရာကြီးကရွှေရုံစီတော်ဖူးရတဲ့ညင်ငွင်းကိုအသေးစိတ်တရုပ်ဖို့ဒီဝိဇရလန်တိုင်းလမ်းလျှောက်လာပြီးတော့သူအာဇာနီကုန်းပဲချိုးတဲ့ဓာတ်စီဆိုင်နားကြီးလမ်းဖူးတဲ့ကံမှာတောင်းညင်ညို့ဂုံးမူဝံမြင်ရတဲ့ရွှေရုံစီတော်ကြီးအင်မတန်တပ်ပဲအောက်ခြေကကြောက်တုံးကြောက်ဆိုင်နေမြင်းကြီးတွေထားနေလို့ပဲအပေါ်မှာဖနက်တော်
ခေါလောင်းဘုံကြီးနော်ခေါလောင်းဘုံကြီးဘုရားဂျာမောက်သူဂျာလန်တို့မပြောဘူးတို့ဖြီးတော်တို့နောက်ဆုံးငယ်မနာတော်စိတ်မှုတော်အောက်ကနေပြီးတော့ဒီပြေဖူးပြီးတော့ဒီတော်ကြီးရဲ့အင်မတန်အချိုးကျတဲ့မင်းတရံကိုစိတ်ထဲမှာကြည်ညိုလို့ခံစားပုံထပ်ကြည့်တဲ့အခါကျေရော်ကြီးကိုကြည်ညိုတဲ့စိတ်ပေါ်လာတယ်ဆရာတော်ကြီးကပြောတယ်ရွှေရုံစီတော်ကြောင့်မြန်မာနိုင်ငံမျက်နှာရှိတယ်ကဘာပေါ်မှာမျက်နှာရှိရွှေရုံစီတော်ဒီနိုင်ငံတော်ကြီးမျက်နှာပါတကားလို့တင်စားလိုက်နိုင်ငံတော်မျက်နှာပဲအဲ့တော့ခုနပြောတဲ့ရေရုံသမိုင်းနဲ့မတူတော့ရေရုံရေသမိုင်းကိုဖတ်ကြည့်ရင်အမြင့်ပေ386ပြည့်နေဆိုတာကစလို့သမိုင်းကြောင်းကိုအသိပေးတဲ့အချက်လက်တွေရအခုပြောတဲ့ဆရာကြီးဦးမောင်ကြီးရေးသလိုဒေဒီရဲ့ကြီးညိုဝယ်အကြောင်းကောင်းတဲ့အသွင်သရံကိုပုံဖော်လိုက်တဲ့အခါမှာစိတ်ထဲမှာကြီးညိုလေးစားတဲ့စိတ်ပေါ်ပြီးတော့နော်ကြီးညိုတဲ့ခံစားမှုတို့ بوا လာတဲ့အတွက်ပေါ်ထွန်းလာတယ်ပေါ်ပေါက်လာတဲ့အတွက်စေနာရည်ရွယ်ချက်ကပါရဏာကျပြီးတော့ဒီချိန်တုန်းကဂျပန်မှာဂျပန်ကိုအဲ့ပါဘောက်ခနှစ်နှစ်သွားလို့ကအဲ့ဒီမြန်မာသားသင်ရတဲ့ကျောင်းသားလေးတွေကျောင်းပည့်ရမှာမြန်မာပြည်သွားမယ်ဆိုသွားပြန်လာတဲ့အခါကျတော့မင်းတို့ဘာတွေတွေ့ခဲ့လဲလို့ပြောတော့သူတို့အားဆရာရန်ကုန်ကရွှေရုံဘုရားကြီးနော်ညဘက်ထွက်ကြည့်လို့ရှိရင်တခါတည်းမီးရောင်နေနေဖြေတော်ကြီးလိုပဲဖြေတော်ကြီးလိုပဲစိတ်ထဲမှာတိတ်သဘောကျတာပဲနော်အင်မတန်လှတာပဲဒါသူတို့သိလို့ပြောတာဖြေတော်စိတ်နဲ့ပတ်သက်တဲ့သူတို့စိတ်ခံစားမှုပြောပြအဲ့တော့ဘယ်အကြောင်းအရာပဲဖြစ်ဖြစ်ပြီးတော့ဆိုချင်တာကအခုဇေဝီရေးတဲ့ဒါတဲ့အခါမှာအတိသေးကြီးပဲရင်းနေကြီးရင်သိစရာအချက်လက်တွေရှည်တန်းရောက်အချက်လက်ကိုဗရဏန်ထားပြီးရည်စေနာရည်ရည်နဲ့ရည်ရင်တော့အချက်လက်တဲ့ကိုသိခံစားမှုဖြစ်เสียရနော်အမှုရာတွေပုံမှန်တရံတွေအဖြစ်အပျက်တွေဒါတွေကဗရဏန်ကြာပါတယ်အဲ့တော့အဲ့ဒီရည်ရည်ချက်နှစ်မျိုးဟာစာရေးတဲ့လူတွေမှာအခြေခံအဖြစ်ထားတဲ့ရည်ရည်ချက်နှစ်မျိုးဖြစ်တယ်ပညာရှင်တွေပြောတာကိုတွေ့တော့ကပြန်ပြီးဖောက်တယ်ချတာပါပဲနော်အဲ့တော့ဒါသကရရဲ့အရင်ကသဘောတရားတွေကိုဒီခုခုပြောပြတာအဲ့တော့ဒီအခန်း1ကိုဦးဇင်းတို့ဒီကြားထဲမှာမပြီးသေးပါဘူးနော်အခန်းရောက်ရင်အခန်း1ကလေးပြန်ဖတ်ထားပြီးတော့တပည့်တော်ပြောတာနေဆက်ဆက်ပြီးတော့နောက်စကားရေးသားနေပတ်သက်လို့အခြေခံလေးတွေတိဆောက်သွားတဲ့သဘောကဲအရင်လေးကုန်ပြီဆိုတော့ဒီလောက်နေပြီ